မြန်မာနိုင်ငံထဲမှာပြည်ပခတွေစိုးလာအောင်ဖန်တီးနေတဲ့ Facebook အသုံးပြုသူတွေနဲ့ပတ်သက်လို့ဘယ်လိုပဲပုံကင်တွယ်ဆောင်ရွက်နေကြလဲဆိုတာကိုကုမ္ပဏီရဲ့ထိပ်တန်းအရာရှိကအမေရိကန်လွှတ်တော်မှာအစီရင်ခံတင်ပြသွားခဲ့ပါတယ်။အမုန်းစကားတွေဖြန့်ဝေနေတဲ့ Facebook အကောင့်တွေနဲ့ပတ်သက်ပြီးတော့ကုမ္ပဏီကဘယ်လိုစီမံဆောင်ရွက်နေကြလဲဆိုတာစက်တင်ဘာ5ရက်နေ့လွှတ်တော်ခန်းမမှာကြားနာခဲ့တာဖြစ်ပါတယ်။အဲ့ဒီအစီအစဉ်မှာ Facebook ရဲ့အကြီးအကဲ Mark Zuckerberg တက်ရောက်ခဲ့တာမရှိဘဲနဲ့ကုမ္ပဏီရဲ့လုပ်ငန်းလေပတ်မှုတာဝန်ခံအရာရှိချုပ်Sherry Sandberg ကလာရောက်ပြီးတော့ရှင်းလင်းတင်ပြခဲ့တာပါ။ Zuckerberg ဟာမြန်မာနိုင်ငံကအမုန်းစကားဖြန့်ဝေနေမှုပြဿနာတွေအပြင်အချက်အလက်ကြိုးပမ်းမှုတရေမားတွေဖြန့်ဝေမှုအမေရိကန်ရွေးကောက်ပွဲမှာရုရှားရဲ့ဆွတ်ဖက်မှုအဆရှိတဲ့ဆွတ်ဆွဲချက်တွေနဲ့ပတ်သက်လို့ဧပြီလတုန်းကလည်းလွှတ်တော်မှာလာရောက်ပြီးတော့ရှင်းလင်းခဲ့ရပူပါတယ်။မကြသေးခင်ကတော့မြန်မာနိုင်ငံနဲ့ပတ်သက်လို့ Facebook ရဲ့ထင်ရှားမြင်သာတဲ့ကင်တွယ်တုံ့ပြန်မှုအဖြစ်တမတော်ကာကွယ်ရေးဦးစီးချုပ်ယုံရဲ့စာမျက်နှာအပါအဝင် Facebook စာမျက်နှာနဲ့အကောင့်တော်တော်များများကိုဖယ်ရှားအရေးယူခဲ့ပါသေးတယ်။Facebook ဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းမြန်မာနိုင်ငံမှာအကောင့်နဲ့စာမျက်နှာ58ခုကိုဖယ်ရှားပိတ်သိမ်းခဲ့ကြောင်းအဲ့ဒီထဲမှာသတင်းဌာနတွေအဖြစ်ဟန်ဆောင်ရက်တီးပြီးအန်ဒီယားရှိတဲ့သတင်းမှားတွေဖြန့်ဝေနေတဲ့စာမျက်နှာတွေလည်းပါဝင်ခဲ့ကြောင်းစံပါကလွှတ်တော်တာဝန်ရှိသူတွေကိုပြောသွားခဲ့ပါတယ်။ဒါအပြင်အီရန်နဲ့ရုရှားက Facebook အသုံးပြုသူတချို့ရဲ့အကောင့်တွေကိုပါပိတ်ပင်ခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာ Facebook ကိုအသုံးချပြီးတော့ပြည်ပခကိုနှိုးဆော်တဲ့သတင်းမှားတွေအမုန်းစကားတွေကိုဖြန့်ဝေမှုဟာအရန်အခြေအနေစိုးဝါနေတဲ့အတွက်ဒီအခြေအနေတွေကိုလက်ရှိထက်ပိုပြီးတော့အားထုတ်ပြီးကြက်မတ်အရေးယူသွားမယ်လို့လည်းစမ်းဘတ်ကဂရီပြုသွားခဲ့ပါတယ်စမ်းဘတ်က Facebook ရဲ့ဒုတိယယာရုအကြီးဆုံးပုဂ္ဂိုလ်အဖြစ်သတ်မှတ်နိုင်ပြီးသူ့ရဲ့လုပ်ပိုင်ခွင့်နဲ့ယာရုအရာကုမ္ပဏီရဲ့ပြဿနာတွေကိုလွှတ်တော်ကစုံစမ်းရမှာတာဝန်ခံဖြေကြားပိုင်ခွင့်ရခဲ့တာပါ